ိုချိုအောင်စန်းတရားနှစ်မြောက်မွေးနေ့အထိမ်းအမှတ်ဖြစ်မန်လေးတိုင်းစင်ကူးမြို့အေတာယာပန်းချံမှာဗိုလ်ချုပ်ရုတ်ထုစိုက်ထူဖွင့်လှစ်ခဲ့ပါတယ်။အောင်အောင်နိုင်ရသတင်းပေးပို့ထားပါတယ်ရှင်။မန်လေးတိုင်းစင်ကူးမြို့မှာဗိုလ်ချုပ်မွေးနေ့အတွက်ရုတ်ထုစိုက်ထူဖွင့်လှစ်ပွဲကိုဖေဖော်ဝါရီလ17ရက်နေ့မှာမြို့ကန်တွေစုပေါင်းပြီးပြုလုပ်ခဲ့ပါတယ်။ဗိုလ်ချုပ်ရုတ်ထုစိုက်ထူဖွင့်လှစ်ပွဲကိုတက်ရောက်လာတဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကရာကတော့လူငယ်ထုတွေအနေနဲ့ဗိုလ်ချုပ်အုပ်စန်းကိုစံနမူနာထားပြီး အတူယူသင့်တယ်လို့စင်ဦးမျိုးမှာပြောဆိုလိုက်ပါတယ်။ကျွန်တော်ကောင်းတော်ရဲ့ဘုံကျင်းသူကိုအောက်လေးဘုံကျင်းနေတဲ့အတူဒီကောင်းတော်ရဲ့အမှုကျင့်တန်လုံနာပြရတဲ့ဒုရတိကိုကျွန်တော်တို့လက်ရှိကမ်းပြီးတော့အနာဂတ်လူ့ဘဝမှာဒီလိုဘုံကျင်းများတော့ပေါ်ထွန်းလာဖို့အတွက်ခရစ်ယာန်တို့ဘာသာနိုင်ငံအနှံ့အပြားမှာဘုံကျင်းရုပ်တို့များတော့ဒီလိုဆိုရင်ဖွဲ့လေဖွဲ့လေနော်ဘုံကျင်းဝဲနေတဲ့ကျွန်တော်တို့ချင်းချင်းလေးပြန်ပါလေရဖြစ်ပါလေ ဗိုလ်ချုပ်ရုပ်ထုဆိုင်သူဘဲကိုပါတီအသီးသီးနဲ့ဗိုလ်ချုပ်ချင်းမြတ်တို့သူတထောင်နီးပါးတက်ရောက်ခဲ့ပါတယ်။အခုဖွင့်လှစ်ခဲ့တဲ့ဗိုလ်ချုပ်ရုပ်ထုရင်မျိုးကိုရေရှည်ခိုင်မြဲမှုတိုက်တွန်းမှုတွေလည်းရှိနေပါတယ်။ဒီကုပ္ပီတော်လို့ဆိုရင်ကျွန်တော်တို့အားလုံးရဲ့တာဝန်ကဆက်ပြီးနေပါအောင်။ကျွန်တော်တို့ရဲ့ဒီရေရှည်ခိုင်မြဲမှုဒီကဲစီရင်ဖို့ကိုကျွန်တော်တို့အားလုံးမှာတာဝန်ရှိတယ်ဆိုတဲ့အသိဉာဏ်ကိုဒီနေ့တော့လည်းပို့ပြအောင်ဒါလေးကျွန်တော်မက်ဆေ့ချ်ကိုပေးနေပါတယ်။ဒါပေမဲ့ ျွန်တော်တို့အားလုံးပို့ဒီကြောင်းကိုသိပြီးကြောင်းကိုသိပြီးနဲ့ဝိုင်းဝန်းပြီးတော့မှအလုံးရှင်ပြရအောင်ပြုလာကြပါဘူးလို့ပြောကြရပါတယ်။မနေ့တိုင်းစုကူးမျိုးအေးသာယာပန်းချံမှာဘုချိုးအောင်စံတရက်နှစ်နှစ်မြောက်မွေးနေ့အထိမ်းအမှတ်ဖြစ်ဘုချိုးရုတ်ထုဆိုင်သူဖွင့်လှစ်ခဲ့တဲ့အတွက်ဘုချိုးရှိတယ်လို့ပဲခံစားမိတယ်လို့နမဝရန်ကျောင်းသူတူကပြောပါတယ်။သမီးလိုမျိုးမှာလေဒီလိုဘုချိုးတိတ်ထုရှိမဲ့လည်းထင်သားခဲ့ပါဘူး။အခုလောက်ရတယ်အများကြီးကျေးဇူးပါတယ်။ဘုချိုးရှိနေတယ်လို့ပဲသမီးတို့ရင်ထဲမှာခံစားရပါတယ်။ဘုချိုးကတိတ်ဆုံးသွားပြီမဲ့အများရန်ရှိနေသေးပါ။ မနိုင်ငံကိုလည်းဗိုလ်ချုပ်ကဥဆောင်နေသေးပါအခုဗိုလ်ချုပ်ကျေးဇူးလုပ်ပေးရတော့လည်းအများကြီးကျေးဇူးတင်ခဲ့ပါတယ်အဲခုလိုမျိုးရှိမယ်လို့လောကကိုမတင်ထားခဲ့ပါဘူးဖေဖော်ဝါရီလ3ရက်နေ့မှာကြာရောက်တဲ့ဗိုလ်ချုပ်အောင်ဆန်းမွေးနေ့နဲ့ဗိုလ်ချုပ်ရုပ်ထုဖွင့်လှစ်ပွဲကိုမြန်မာပြည်နေနေရဲရဲမှာအစည်းအကားစွာကျင်းပခဲ့ပါတယ်ကျွန်တော်အောင်အောင်နေပါ